ဦးအောင်ဖေမြို့ဦးဆောင်တဲ့မွန်မြတ်စေနာသွေးလှူရှင်များအဖွဲ့ကမတ်လ၁၀ရက်နေ့မှာရန်ကုန်မြို့ကလေးစည်းရုံးမှာရှိတဲ့စင်ရွန်ဘာကလေးငယ်တွေကိုတွားရောက်လှူဒန်းခဲ့ကြပါတယ်အဲဒီမှာရှိတဲ့ခလင်းငယ်တွေအတွက်အလှူရှင်ရဲ့အကူအညီနဲ့ငွေကြေးမုတ်အချိုရည်ဘူးအစားရှိတာတွေကိုသွားရောက်လှူဒန်းခဲ့ကြတာပါ။နော်ဆရာတော်နော်။အားမလို့စိတ်ကခေါ်ရပါပဲ။နော်အဲ့ဒီနောက်ဖြောပြမှုအနေနဲ့ကလေးစည်းရုံးမှာရှိတဲ့ကလေးငယ်တွေကိုမျက်လှည့်ပညာနဲ့ပျော်ရွှင်မှုရရှိအောင်ဖြောပြခဲ့ကြပါတယ်အရင်မှရှိတဲ့ကလင်းငယ်တွေဟာအရွယ်နဲ့မမျှတဲ့ယောဂဝေဒနာကိုခံစားနေကြရတဲ့အတွက်ခုလိုလာရောက်လှူဒါန်းတာဖြစ်တယ်လို့ဦးဆောင်သူတဦးဖြစ်တဲ့ဦးအောင်ဖေမြင့်ကဆိုပါတယ်။ကျွန်တော်ဒီကလေးလေးပေါ်မှာအရာကိုတနာမိပါတယ်။ဘာကြောင့်လဲဆိုဒီကလေးလေးဒီအရွယ်နဲ့မမျှဝေဒနာကိုခံစားနေတယ်။အရွယ်နဲ့မမျှဝေဒနာခံစားနေရတယ်။ဒီကလေးလေးကိုကျွန်တော်တခြားကလေးတွေနဲ့မတူတဲ့စုတိုင်းမျိုးတွေဒီကလေးတွေရဲ့ဘဝချက်ကိုအတတ်နိုင်ဆုံးစေဝါဆောင်မိသားစုတွေနဲ့ပူပေါင်းပြီးတော့ကျွန်တော်တို့ဖြည့်ဆွတ်အတိုင်းတာတစ်ခုဖြည့်ဆွတ်မွန်မြတ်စင်နာသွေးလှူရှင်များအဖွဲ့ကို2009ခုနှစ်ဇူလိုင်လ30ရက်နေ့ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအခုလိုလှူဒါန်းတာဟာတတိယအကြိမ်မြောက်ရှိသွားပြီလို့သိရှိရပါတယ်ခင်ဗျာ။